အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့လုပ်ပြီးသွားမှာလေးကပေါ့နော်ကျွန်တော် PC laptop တွေပေါ်မှာရေးမှာမြန်မာ font အလှလေးတွေပဲရတာမဟုတ်ပါဘူးကျွန်တော်ဖုန်းနဲ့လည်းမြန်မာ font အလှလေးတွေကိုသုံးလို့ရတယ်ဆိုတာလေးကိုကျွန်တော်ပြသွားချင်တာပါအဲ့ဒါကိုကျွန်တော်တို့ဒီ font တွေကိုဘယ်လို install လုပ်မလဲဘယ် app တွေနဲ့လုပ်မလဲဆိုတာလေးကိုကျွန်တော်ပြပေးချင်တာပါเนาะအဲ့တော့ကျွန်တော်တို့စလိုက်မယ်ဆိုတော့ကျွန်တော်အရင်ဆုံးဘယ် software လေးဆွဲထားမလဲဆိုတော့ကျွန်တော်တို့ Pixellab ဆိုတဲ့ software လေးရောရှိနေရမယ်ပေါ့နော်ဒီ Pixellab software လေးကို down ထားလိုက်ပေါ့နော် down ထားပြီးသွားလို့ရှိရင်မှကျွန်တော်ကျန်တဲ့ဟာလေးကိုဆက်ပြပေးမယ်ဒီဟာတော့ကျွန်တော်မ down ပြတော့ဘူးပေါ့နော်ဒီ creator တော်တော်များများလေး Pixellab တော့သုံးတတ်မယ်ထင်ပါတယ်သုံးလည်းသုံးဘူးကြလိမ့်မယ်လို့ကျွန်တော်ယုံကြည်တဲ့အတွက်ကျွန်တော်မ down ပြတော့ဘူးပေါ့နော်Okay အဲ့ဒါဆိုကျွန်တော် Play Store လေးကိုဖွင့်လိုက်မယ်ဖွင့်ပြီးတော့ကျွန်တော်အရင်ဆုံးဗာ down မလဲဆိုတော့ ZFonts လေးကို down မယ်ပေါ့နော် ZFonts ဆိုပြီးတော့ကျွန်တော်တို့ဒီမှာ ZFonts 3ပဲ down ZFonts လို့ပဲရိုက်ထည့်ပေါ့နော် ZFonts 3ကို down ပါပေါ့နော် Okay ကျွန်တော်တို့ဒီမှာZFonts 3လေးကြာလာပြီဆိုလို့ရှိရင်ကျွန်တော်ဒီ ZFonts 3လေးကို install လုပ်လိုက်မယ်ပေါ့နော်ဒီကောင်လေးကို install လုပ်နေတဲ့အချိန်လေးခဏလေးစောင့်ပြီးပါ Okay ရပြီဆိုလို့ရှိရင်ကျွန်တော်ထပ်ပြီးတော့ထွက်လိုက်မယ်ပေါ့နော်မဝင်သေးပဲထွက်လိုက်ပြီးတော့နောက်တစ်ခုထပ်တောင်းမယ်ပေါ့နော်နောက်တစ်ခုက Z Achiever ဆိုတဲ့ software လေးပေါ့နော် Z Achiever ဆိုပြီးရိုက်ထည့်လိုက်မယ် Z Achiever ဆိုပြီးတော့ဒီမှာ Z Achiever ဆိုပြီးရှိတယ် Z Achiever ဆိုပြီးရိုက်ထည့်လိုက်မယ်ဆိုလို့ရှိရင်ဒီဟာလေးပေါ်လာမှာပေါ့နော်ဒီကောင်လေးကို down ပေးရမှာပေါ့ Okay down ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ပြန်ထွက်လိုက်မယ်ပေါ့နော်ထွက်လိုက်ပြီးသွားရင်ကျွန်တော်တို့ဘယ်ထဲကိုအရင်သွားမလဲဆိုလို့ရှိရင်ပထမဦးဆုံး down ခဲ့တဲ့ ZFonts တွေကိုအရင်သွားမှာပေါ့နော် ZFonts တွေကိုသွားပြီးတော့ကျွန်တော်တို့အဲ့ထဲမှာကျွန်တော်တို့ font တွေကိုသွား down မယ်ပေါ့နော်သူအရင်ဆုံး permission term and condition တွေကိုကျွန်တော်တို့ permission တောင်းလိုက်မယ်ပေါ့နော်အဲ့ကြလို့ရှိရင်ကျွန်တော် agree လေးလုပ်ပြီးလဲပေါ့နော် agree လုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ app လေးကိုသုံးလို့ရပြီပေါ့နော်ဆိုတော့ကျွန်တော်တို့အဲ့ထဲမှာဆိုလို့ရှိရင်ဘာ font တွေသုံးခြင်းလဲဒီမှာcolor font တွေရှိရယ်ပြီးတော့ emoji font တွေရှိရယ် styling font တွေရှိရယ်ပြီးတော့မြန်မာ font တွေရှိရယ်အကုန်သုံးလို့ရတယ်ပေါ့နော်မြန်မာ font ဆိုလို့ရှိရင်လည်းဒီ9ခုတည်းမဟုတ်ဘူး CO နှိပ်လိုက်လို့ရှိရင်ကျွန်တော်တို့အများကြီးရှိရယ်ပေါ့နော်ကြော်ညာလေးတစ်ချက်ပိတ်မယ်ဒီမှာအများကြီးပဲပေါ့နော်လုံးဝအများကြီးရှိပါတယ်နော်အများကြီးကြံသေးတယ်အောက်မှာနော်အဲ့တော့ကိုကကျွန်တော်အခုလောလောဆယ်3-4ခုလောက်ပဲကျွန်တော် down ပြမယ်ပေါ့နော်3-4ခုလောက်ပဲ down ပြပြီးတော့ကျွန်တော်အဲ့ဒါလေးကိုကျွန်တော် install တင်တဲ့နည်းလေးကိုပြပြီးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အရင်ဆုံးဒီမှာဥမိုးလက်ရေးဆိုတာလေးကိုကျွန်တော်ကြိုက်တယ်ဆိုတော့ဒီကြော်ညာလေးကတော့တစ်ချက်ကြော်လိုက်မယ်နော်ပြီးရင်ဥမိုးလက်ရေးတွေရောက်ပြီဆိုလို့ရှိရင်ဒီမှာအောက်မှာ download ဆိုတဲ့အစိမ်းလေးရှိရပေါ့နော်ဒီ download ဆိုတာလေးကိုနှိပ်ပေးလိုက်မယ်ပြီးသွားရင် apply ကိုမနှိပ်ဘူးကျွန်တော်တို့ပြန်ထွက်မယ်ပေါ့နော်ပြန်ထွက်မယ်ပြီးတော့နောက်ထပ်ကျွန်တော်ဘယ်ကြိုက်တဲ့ဟာလေးကိုထပ်ရှာမယ်ကျွန်တော်ကြိုက်တဲ့ဟာလေးကိုထပ်ရှာမယ်ဒီမှာစပယ်ပန်းဆိုတာလေးကိုကျွန်တော်တောင်းမယ်โอเคပြီးတော့တောင်ကြီးဆိုတာလေးကိုကျွန်တော်တောင်းမယ်ပြန်ထွက်မယ်ရောကျွန်တော် browse တရေဆိုတာလေးကိုတောင်းမယ်ပြီးရင်ဘရောက်ကြောင်ချီးဆိုတာလေးပါကျွန်တော်တောင်းမယ်ပေါ့နော်ပြီးရင်ပကံဆိုတာလေးလည်းကျွန်တော်ကြိုက်တယ်ကြိုက်တော့ဒီပကံလေးလည်းတောင်းလိုက်မယ်ပေါ့နော်ကျွန်တော်တောင်းလိုက်တာဘယ်နှခုရှိပါလဲမသိဘူးဆိုတော့anyway ဘယ်နှခုရှိလဲဆိုတာတွေကိုကျွန်တော်ဘယ်ရသွားကြည့်လို့ရလဲဆိုလို့ရှိရင်ကျွန်တော်ဒီ ZFonts တွေကိုဝင်ဖို့ဒီမှာအောက်မှာ download ကလေးရှိရပေါ့နော် download လေးထဲမှာကျွန်တော်မြန်မာ file မြန်မာဆိုပြီးတော့ file လေးနဲ့ထွက်လာတယ်အဲ့မှာဘယ်နှခုလဲဆိုတော့ကျွန်တော်6ခု down ထားရပေါ့နော်ဒီ6ခုကဘယ်ထဲကိုရောက်နေလဲဆိုတော့ကျွန်တော်တစ်ချက်ကြည့်မယ်ဆိုလို့ရှိရင်ဒီကောင်လေးကိုဖိထောက်ထားလိုက်ပေါ့နော်ကိုကြည့်ကျင်တဲ့ဟာလေးကိုဖိထောက်ထားလိုက်ဖိထောက်ထားပြီးရင် properties ကိုနှိပ်လိုက်ပေါ့နော်နှိပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ story တွေက Android တွေက data တွေမှာရှိရဲ့test9.zfonts2 ဆိုတဲ့နောက်က file ဆိုပြီးတော့ဒီလိုမျိုးဝင်လာတာပေါ့နော်ဆိုတော့ကျွန်တော်တို့က Android တွေက data တွေမှာတွားကြည့်ရမှာပေါ့နော်file manager တွေက Android တွေက data တွေမှာတွားကြည့်ရမှာဖြစ်တယ်ဆိုတော့အဲ့ထဲကနေပြီးတော့လှမ်းပြီးအလုံးလုံးလို့ရလားဆိုတော့ကျွန်တော်တို့တစ်ချက်စစ်မယ်မရလို့ရှိရင်ကျွန်တော်တို့ဒီကောင်ကို move လုပ်ကြမယ်ပေါ့နော်နေရာဒီထဲကနေပြီးတော့
ဒီမှာပေါ့နော်ကျွန်တော်တို့အားလေးလဲဆိုတော့ဒီကောင်လေးတွေကနေပြီးတော့ပေါ့နော်အဲ့ထဲကနေပြီးတော့ကျွန်တော်တို့ဟိုဘယ်လိုလုပ်မလဲဆိုတော့သူ့နေရာတွေကနေပြီးတော့ကျွန်တော်တို့အလုပ်လုပ်လို့ရလားဆိုတာကြည့်ရမှာပေါ့နော်အဲ့နေရာကနေပြီးတော့အလုပ်လုပ်လို့ရလားဆိုတာကြည့်ရမယ်အဲ့နေရာကနေအလုပ်လုပ်လို့မရဘူးဆိုလို့ရှိရင်ကျွန်တော်တို့အဲ့ထဲကနေထွက်ကြမှာပေါ့နော်ထွက်ပြီးတော့သူအဲ့ file တစ်ခုလုံးကိုကျွန်တော် move ထုတ်ပြီးတော့တခြားနေရာမှာသွားထည့်ရမှာပေါ့နော်ကျွန်တော်တခြားနေရာမှာသွားထည့်ပြီးတော့မှကျွန်တော်တို့ run လို့ extract လုပ်လို့ရမှာပေါ့နော်ဆိုတော့ကျွန်တော်တို့အရင်ဆုံးကျွန်တော်ဒီထဲကနေခဏပြန်ထွက်ထားလိုက်မယ်အဲ့ထဲကနေလုပ်လို့ရလားသွားကြည့်မယ်ဆိုတော့ကျွန်တော် ZFont ကိုဇောင်းပြီးလိုက်ဆိုတော့ Z အချီပါတယ်ကိုဝင်လိုက်မယ်ပေါ့နော်ဝင်လိုက်ပြီးရင်သူ့လည်း permission ပေးရမယ် okay allow accept လုပ်ပြီးလိုက်မယ်ပေါ့နော်လုပ်ပြီးလိုက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော် okay နှိပ်မယ်နှိပ်ပြီးရင်သူကခုနကပြောတာ Android ထဲက data ထဲမှာလို့ပြောထားတာ Android ထဲက data တွေကိုသွားမယ် Z အချီပါတယ်ကိုဝင်မယ်ပြီးရင်ဒီထဲမှာကျွန်တော်သွားရှာမယ်ပေါ့နော် .com ဆိုပြီးတော့သူကဒီမှာ z9.zfont2 ဆိုပြီးတော့ပေါ့နော်အဲ့ထဲကမှသူက file နည်းက ZFonts မြန်မာဆိုပြီးတော့ဒီဟာတွေရှိတာပေါ့နော်ဆိုတော့ကျွန်တော်တို့အဲ့ဒီဟာတွေအကုန်လုံးကိုကျွန်တော်တို့တစ်ခါတည်း extract လုပ်လို့ရလားဆိုတာကိုကျွန်တော်တို့ကြည့်မယ်ပေါ့နော်ဒီကနေပြီးတော့ allow or accept ဆိုပြီးတော့နှိပ်လိုက်မယ်ဆိုရင် accept deny ဆိုပြီးပြနေတယ်ကျွန်တော်တို့လုံးလို့မရဘူးပေါ့နော်ဒီကနေပြီးတော့ကျွန်တော်ဒီကောင် extract လုပ်လို့မရဘူးဖြစ်နေတယ်ပေါ့နော် extract လုပ်လို့မရဘူးဆိုတော့ကျွန်တော်တို့အဲ့ file တွေကိုဘယ်ကိုရွှေ့ရမလဲဆိုလို့ရှိရင်ကျွန်တော် download ဆိုတဲ့နေရာကိုသွားရွှေ့ရမယ်လောလောဆယ်တစ်ချက်ပြန်လုပ်ကြည့်မယ်ပေါ့နော်ဖောင်းမြန်မာဟုတ်ပြီဒီကောင်ကို okay use this folder ဆိုပြီးတော့ allow လုပ်ကြည့်မယ်ပေါ့နော် asset deny ပဲပြနေတယ်လုံးဝမရဘူးပေါ့နော်မရဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီ file ကို file manager တွေကနေတွားပြီးတော့ဒီနေရာကိုပြန်သွားပေါ့နော်ဒီနေရာကိုရောက်ပြီဆိုတော့အဲ့ကောင်ဒီမြန်မာဆိုတဲ့ file တစ် file လုံးကိုကျွန်တော်တို့က move လုပ်ကြမယ်ပေါ့နော်ကျွန်တော်ကတော့ download ဆိုတဲ့နေရာကို move လုပ်လိုက်မယ် okay အဲ့ဆိုရှင်ဒီကနေပြီးတော့ကျွန်တော်အပြင်ထွက်လိုက်မယ်ထွက်ပြီးတော့ file manager ထဲသွားမယ် file manager ထဲကိုသွားမယ်ပေါ့နော်file manager တွေရောက်ပြီဆိုလို့ရှိရင်ဒီမှာ internet storage တွေကကျွန်တော်တို့ခုနက Android ထဲက data ထဲမှာပေါ့နော် view file ဆိုရင် Android ထဲက data ထဲမှာရောဒီမှာ ZFont ထဲမှာ file ဆိုပြီးတော့ ZFont ဆိုပြီးတော့မြန်မာဆိုပြီးရှိရအဲ့တော့ကျွန်တော်ဘယ်နေရာလောက်ကနေကူးမလဲဆိုတော့ကျွန်တော်ဒီ font ဆိုတဲ့နေရာလေးကနေစကူးမယ်ကျွန်တော်ဟိုဘက်ကို move လုပ်မှာဖြစ်တဲ့အတွက်ပေါ့နော်ဒီကောင်လေးကို select မှတ်လိုက်မယ်မှတ်ပြီးတော့ကျွန်တော်ဒီမှာအဆက်လေး30ကိုနှိပ်ပြီးတော့ move to ဆိုပြီးတော့နှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်ကျွန်တော်ဒီမှာ download ဆိုတာလေးရှိရကျွန်တော်တခြားနေရာရွှေ့ကျင်တယ်ဆိုလို့ရှိရင်လည်းတခြားနေရာကိုဒီကနေရှာပြီးရွှေ့လို့ရတယ်ပေါ့နော်ကျွန်တော်အဲ့လိုမရွှေ့တော့ဘဲနဲ့ကျွန်တော်ဒီ download ထဲမှာပဲကျွန်တော်ထားကျင်တာပေါ့နော်ဖြတ်ကတာလည်းလွယ်တယ်ကြည့်ရတာလည်းလွယ်တာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ဒီထဲကနေပြီးတော့ပဲကျွန်တော်ဒီထဲကို move ဆိုပြီးလုပ်လိုက်မယ် okay ဒီမှာမရှိတော့ဘူးဟိုဘက်ထဲကို download ထဲကိုရောက်သွားပြီပေါ့နော်ဆိုတော့ကျွန်တော်တို့ရရင်ထွက်ပြီးတော့ download ထဲမှာသွားကြည့်လိုက်မယ်ဒီမှာ download ထဲကိုသွားကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာ font ဆိုပြီးရောက်နေပြီပေါ့နော် font ဆိုပြီးရောက်နေပြီဖြစ်တဲ့အတွက်ဒါဒီ file လေးကအဆင်ပြေသွားပြီပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ Z အချီပါတယ်ပြန်သွားအောင်ပါပေါ့နော်Z အချီပါတယ်ပြန်သွားမယ်Z အချီပါတယ်ပြန်သွားပြီးတော့ကျွန်တော်တို့ download ထဲကိုသွားမယ်သွားပြီးရင်ဒီမှာ font ဆိုတာလေးထွက်လာပြီပေါ့နော်ဒီ font ဆိုတာလေးတွေကိုဝင်မြန်မာဆိုတာလေးတွေကိုဝင်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီကောင်လေးတွေကိုတစ်ခုချင်းစီကိုကျွန်တော်တို့ဘာလုပ်မလဲဆိုလို့ရှိရင်တစ်ခုချင်းစီကိုထောက်ဖိမနှိပ်ထားအောင်နော်ဒီလိုဖိနှိပ်ထားတယ်လို့ကြီးပေါ်လာမယ်ကျွန်တော်တို့က extract လုပ်ချင်တာပေါ့နော်ဒီကောင် rename နေပေးချင်တာမဟုတ်ဘူး delete ဒီ compress တွေလုပ်ချင်တာမဟုတ်ဘူးပေါ့နော် zip လုပ်ချင်တာတွေလည်းမဟုတ်ဘူးကျွန်တော်တို့သူ့ကို extract လုပ်ချင်တာဖြစ်တဲ့အတွက်ဖွင့်တဲ့ပုံစံတိုင်းတစ်ချက်ပဲထောက်ပြီးရင်အောက်မှာ compress zip ဆိုတာတွေမဟုတ်ဘဲနဲ့ open ဆိုတဲ့ကောင်လေးရဲ့ဒီ open ဆိုတဲ့ကောင်လေးပေါ့နော်ကောင်လေးရဲ့ဒီမြားလေးကိုကျွန်တော်တို့နှိပ်မယ်ပေါ့နော်မြားလေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်လိုက်ပြီဆိုရင်သူကဒီလိုမျိုးထွက်လာပြီဘာနဲ့ open မှာလဲဆိုပြီးတော့ထွက်လာတယ်ပေါ့နော်ထွက်လာတဲ့အချိန်ကြာလို့ရှိရင်ကျွန်တော်တို့ရှာပေးရမယ်အဲ့ထဲကနေပြီးတော့ကျွန်တော်တို့ဒီမှာ extract to achieve name ဆိုတာလေးနဲ့ကျွန်တော်တို့ဒီမှာ ZFont ပုံလေးနဲ့ပေါ့နော်အဲ့ကောင်လေးတွေကိုကျွန်တော်တို့ဝင်ပေးရမှာပေါ့နော်ဒီကောင်လေးနဲ့ extract လုပ်ပေးရမှာပေါ့နော်
always ဆိုပြီးတော့ကျွန်တော်တို့လုပ်လိုက်မယ်ပြီးရင် okay ဆိုပြီးတော့ပေါ့နော်ပြီးတော့စပယ်ပန်းပြီးသွားပြီဆိုလို့ရှိရင်တောင်ကြီးအဲ့တိုင်းပဲသွားမယ်ကျွန်တော်တို့ extract always okay ပတောက်တည်း open extract always ပြီးတော့ပတောက်ကြောင်ချီ open extract always okay ပြီးရင် began extract always okay ဥမိုးလက်ရည် open extract always okay ရပြီဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်လေးတွေကနေပြန်ထွက်မယ် ZFonts တွေကနေZ အချီပါတွေကနေပြန်ထွက်ပြီးတော့ကျွန်တော် ZFonts တွေကိုပြန်သွားလိုက်ZFonts နဲ့သွားကြရမလို့တော့ဘူးပေါ့နော်ဒါက sorry ZFonts နဲ့သွားကြရမလို့တော့ဘူးကျွန်တော် Pixellab ထဲသွားရုံပဲပေါ့နော်ဒီမှာ Pixellab ထဲကိုသွားလိုက်မယ်Okay Pixellab ထဲရောက်ပြီဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကိုအင်္ဂလိပ်စာကိုကျွန်တော်မြန်မာစာလေးပြောင်းရေးလိုက်မယ်ပေါ့နော်Okay မင်္ဂလာပါပေါ့နော်ဒါလေးကို okay နှိပ်မယ်ဒါကကျွန်တော်တို့ဒါပြည်ထောင်စု font ပေါ့နော်ပြည်ထောင်စု font နဲ့ရေးထားတာဟုတ်ပြီအဲ့ကောင်ကိုကျွန်တော်တို့ font ပြောင်းမယ်ပေါ့နော် font ပြောင်းမယ်ဆိုရင်ကျွန်တော်တို့လောလောဆယ်မှာ font လေးကိုသွားမယ်အောက်က A လေးထဲမှာနော်ဒီမှာ A လေးထဲကကျွန်တော်တို့ A လေးထဲဝင်လိုက်ရင်ဒီလိုမျိုးလေးပေါ်လာမယ်ပေါ်လာလို့ရှိရင်ဒီထဲကနေပြီးတော့မှ AB ဆိုတဲ့ဒီမှာအောက်မှာ font ဆိုတာလေးနဲ့သွားပြထားတယ်ပေါ့နော်အဲ့ကောင်လေးတွေကိုသွားမယ်သွားပြီးသွားလို့ရှိရင်ကျွန်တော်တို့ဒီမှာ my font ဆိုတဲ့ထဲကိုသွားကြည့်မယ်ဆိုကျွန်တော်တို့မှာဘာ file မှမရှိသေးဘူးမရှိသေးတော့ကျွန်တော်တို့ install လုပ်ကြမယ်ပေါ့နော် install လုပ်ကြမယ်ဆိုလို့ရှိရင်ကျွန်တော်တို့က folder လေးနဲ့ဟိုဘက်က file folder နဲ့သွားမယ်ပေါ့နော်ဒီဘက်ကကျတော့ file တစ်ခုချင်းစီထည့်တာပေါ့နော်ကျွန်တော်တို့ခုနကဆွဲထားတဲ့ဟာတွေအကုန်လုံးတပြိုင်တည်းထည့်နေတာဖြစ်တဲ့အတွက်ကျွန်တော်တို့အကြီးနဲ့ပဲ folder နဲ့ပဲသွားလိုက်မယ်သွားပြီးတော့ကျွန်တော်ထည့်ထားတာက download ထဲမှာဆိုတော့ကျွန်တော် download ထဲကိုသွားလိုက်မယ်သွားပြီးတော့မှကျွန်တော်တို့မှာ font ဆိုတာရှိတယ်မြန်မာဆိုပြီးရှိမယ်ဒီကောင်တွေရှိတယ်ပေါ့နော်ဆိုတော့ဒီ file တွေအကုန်လုံးကျွန်တော်တို့က add to dictionary နှိပ်လိုက်ဆိုလို့ရှိရင်ကျွန်တော်ဒီ font လေးကြီးကြာလာပြီပေါ့နော်ကျွန်တော်ခုနထည့်ထားတဲ့ file font 6ခုလုံးကျွန်တော်ဒီထဲကိုရောက်လာပြီဆိုတော့ကျွန်တော်တို့အရင်ဆုံးရောက်နေပြီလားမရောက်နေပြီလားသိကြခြင်းကျွန်တော် began လေးကိုယူလိုက်မယ်ယူပြီးတော့ okay နှိပ်လိုက်မယ်ပေါ့နော်ဆိုရင်ဒီမှာ began font လေးပြောင်းသွားပြီမြင်ရပြီပေါ့နော်ဆိုရင်ကျွန်တော်တို့ဟုတ်ပြီဆိုလို့ရှိရင်ကျွန်တော်ပြန်ပြောင်းကြည့်မယ် font ပြန်ချိန်ကြည့်မယ်နောက်ထပ် font တစ်ခုဆိုရင် my font လေးကနေရောဥမိုးလက်ရေးလေးကိုပြောင်းလိုက်မယ် okay ပေါ့နော်ဆိုရင်ဥမိုးလက်ရေးလေးကိုပြောင်းသွားပြီပေါ့နော်နောက်ထပ် font တစ်ခုထပ်ချိန်ကြည့်နေဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမှာတောင်ကြီး font လေးကိုရွေးမယ်တောင်ကြီး font လေးပြောင်းသွားတယ်ဒါတောင်ကြီး font ကနည်းနည်းတိတ်မသိတာဘူးဆိုတော့တိတာတဲ့ဟာလေးနဲ့ကျွန်တော်ထပ်ပြောင်းပြမယ်brown ကြောင်ချီလေးပြောင်းကြည့်လိုက်မယ်နော်ဒါ brown ကြောင်ချီဆိုလို့ရှိရင်ပိုတိတာပါကြီး okay လိုပဲစပယ်ပန်းလေးနဲ့သွားကြည့်လိုက်မယ်ပေါ့နော်ဒီလိုမျိုးလေးကျွန်တော်မြန်မာ font တွေလုံးဝပြောင်းလို့ရပါပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာပုံလေးတွေထည့်ကြည့်မယ်ပေါ့နော် gallery okay download တွေကပဲရှာလိုက်မယ် sorry download တွေကပဲကျွန်တော်ဒီမှာ check မှာရဲ့ပုံလေးထည့်လိုက်မယ်ပေါ့နော် okay ကျွန်တော် site တော့မပြင်တော့ဘူးအဲ့တိုင်းပဲထည့်လိုက်မယ်ဆိုရင်သူ့ကိုlayerကိုကျွန်တော်တို့ကဘာလုပ်မလဲဆိုလို့ရှိရင် back to ထားလိုက်မယ်ပေါ့နော်သူ့ကိုအောက်မှာထားလိုက်မယ်ဒီကောင်းကိုဆွဲချဲလိုက်မယ်ပြီးတော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ color လေးတွေချိန်မယ်ပေါ့နော် color ချိန်မယ်ဆိုလို့ရှိရင်ဒီထဲမှာ color ဆိုပြီးရှိရပေါ့နော်style ချိန်မယ်ဆိုလို့ရှိရင်လည်း style ပေါ့နော်ကျွန်တော် style မချိန်သေးဘူး color လေးပဲအရင်သွားချိန်မယ်ဆိုတော့ကျွန်တော်တို့ရော colorဒီမှာ color ပေါ့နော် color ဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကိုအဝါလေးတုံးလိုက်မယ်ပေါ့နော်ဒီကနေပြီးတော့ဒီလိုမျိုးလေးပဲဆွဲလိုက်မယ်အဝါလေးကိုတုံးလိုက်မယ်တုံးပြီးွားရင် okay အဲ့ဒါကိုမှ stroke လေးထည့်မယ်stroke မထည့်ခြင်းဘူးကျွန်တော် share ပဲထည့်တော့မှာ stroke ကအဆင်မပြေဘူးပေါ့နော်ကျွန်တော် radius လေးကိုနည်းနည်းလေးတင်လိုက်မယ်ပြီးတော့ရင်offset လေးကိုနည်းနည်းတင်လိုက်မယ်
okay ရော radial လေးနည်းနည်း switch ချက် okay ဒီလောက်ဆိုရပြီပေါ့နော် okay ဒါဆိုလို့ရှိရင် font လေးရပါပြီပေါ့နော် အဲ့ဒီကောင်မှာကျွန်တော်တို့က font ကိုဒီ font မကြိုက်ဘူးပြန်ချိန်မယ်ဆိုလို့ရှိရင်ဒီကနေပြီးတော့မှကျွန်တော်တို့ဒီမှာတောင်ကြီး font လေးပြန်ပြောင်းသုံးလိုက်မယ်ဆိုလို့ရှိရင်လည်းအဆင်ပြေတယ်ပေါ့နော်ဆိုတော့မြန်မာ font အလှလေးတွေဒီကနေပြီးတော့ဖုန်းနဲ့လည်းသုံးလို့ရပြီဖြစ်ပါတယ်ကျွန်တော်ပြချင်တာလေးကတော့ဒီလောက်ပါပဲပေါ့နော်အရန်ကြီးလည်းမရှုပ်ဘူးဗီဒီယိုလေးကိုတေချာကြည့်သွားမယ်ဆိုလို့ရှိရင်မိတ်ဆွေအနေနဲ့အဆင်ပြေမယ်လို့ကျွန်တော်ယုံကြည်ပါတယ်တကယ်လို့ဒီဗီဒီယိုကိုဒီဗီဒီယိုကြည့်ပြီးတော့ကျွန်တော် like လုပ်လို့မရဘူးဆိုလို့ရှိရင်လည်းကျွန်တော်ရဲ့ Facebook account ကနေလာပြောပါကျွန်တော်ရဲ့ Facebook account ကိုကျွန်တော် YouTube channel ရဲ့ about ဆိုတဲ့ section မှာကျွန်တော်ထည့်ထားပေးပါတယ်ကျွန်တော်ရဲ့ Facebook account ကို Facebook page တွေကောပေါ့နော်ထည့်ထားပေးပါတယ် Facebook page ကနေကြည့်နေတဲ့သူတွေဆိုလို့ရှိရင်လည်းကျွန်တော်ရဲ့account ကိုလာလို့ရပါတယ်ဒါ account ကနေပြီးတော့လာပြောပေါ့နော်အဲ့လိုဆိုလို့ရှိရင်လည်းကျွန်တော်ပြန်ပြီးတော့အဆင်ပြေအောင်လုပ်ပေးမယ်ပေါ့နော်ဆိုတော့အားလုံးကိုကျေးဇူးတင်ပါတယ်